25ရက်တလ2022ခုအင်္ဂါနေ့ကျေးဇူးတော်အပေါင်းကိုရည်တွေ့ကြလေမဟာကရုဏာရှင်ရဲ့ခြေတော်ရင်းကိုအတူတကွတိုးဝင်ချင်ကပ်ကြမည်ယန္နာတံပေါ်လူအကျင့်ပြောင်းလဲတဲ့အပွဲနေကြီးလည်းဖြစ်တယ်အမိမြမာပြီးငင်းချမ်းတာယာဖို့ရန်အတွက်တို့ဒီတထူးခြားဝိုင်းဝန်းပြီးဆူတောင်းပေးမယ်ဒါအပြင်တို့ဒီယူရပြီးတော့ဆူတောင်းပေးကြတဲ့အယက်ဒေတာလူပုဂ္ဂိုလ်ဒီလည်းကိုယ်ရှင်မြတ်ဖရာရဲ့ကျေးဇူးတော်တထူးခြားခံစားရဖို့ရန်တွေ့တဲ့တတိယပေးကြမယ်။ကာယဒုက္ခဝိညာဉ်ဒုက္ခအတွင်းစဉ်တို့မှာဒုက္ခအခက်ခဲနဲ့တွေ့ကြုံနေရသောပုဂ္ဂိုလ်များအမျိုးမျိုးသောနှောက်ယှက်ဖြစ်စည်းခြင်းများနဲ့တွေ့ကြုံနေရသောပုဂ္ဂိုလ်များတို့သည်တွေ့ကြုံနေရတဲ့အခက်ခဲများမှာအမြန်ဆုံးလွတ်မြောက်နိုင်ဖို့ခန္ဓာရည်ရှိဖို့ရန်တွေ့ကိုရရှင်မြတ်ဖရာကုညီဆောင်မဖို့ရန်တွေ့တဲ့တတိယဆုတောင်းပေးကြမယ်။သာသနာတော်ကြီးမှာအမှုထမ်းရင်းလွန်သွားကြပြီးကုန်သောအဖဆရာတော်ကြီးများဖုန်းတော်ကြီးများပြည်ကြီးများတိလရှင်များဓမ္မဆရာဆရာမအပေါင်းတို့ရဲ့ဝိညာဉ်တို့တည်တဲ့ထာဝရညီတဲ့ရှင်ရရှိဖို့ရန်အတွက်တတိယဆုတောင်းပေးကြမယ်။ဒါပြင်ယခုကိုရောမြတ်တနာယဝိပုက္ခူဝချင်းမှာပါဝင်ကြတဲ့ညီကိုမောင်မတယောက်စီတယောက်စီရဲ့ဆုတောင်းမေတ္တာများကိုကိုရောရှင်မြတ်ဖျားနားညောင်းတော်မူဖို့ရန်အတွက်လေတို့တွေဆုတောင်းပေးကြရအောင်။ကရုဏာရှင်ယေရှုထံဆုတောင်းမေတ္တာယေရှုမာရိယဆုစေကျွန်တော်တို့အညီတဲ့ချင်းကိုပေးတနာတော်မူပါယခုလတလောတောင်းလျှောက်ရမြောက်ကိုပေးသနာတော်မူပါယေရှုမာရိယဆုစေကျွန်တော်၏အနာဆုများပေါ်ပေါ်များစွာကောင်းချီးမင်္ဂလာကိုတွန်းလောင်းပေးတော်မူပါကျွန်တော်တို့အားကျေးဇူးတော်များနှင့်ပြည့်စုံစေပြီးအထူးဆုကျေးဇူးနာခံစားနိုင်ခွင့်ကိုပေးသနာတော်မူပါထာဝရအဖဖခင်နေစဉ်မပြတ်လိုရှိသောအရာစားများကိုပေးသနာတော်မူပါโอเยซูပါမောများနှင့်ငါများကိုပါများစေတော်မူပါအမိမေတော်သာသမီတို့သည်တရားဓမ္မနှင့်ညီနေကြ၏ကြောက်ခဲများဖြင့်စားခွေသို့ပြောင်းလဲပေးမည်ဟုမေရောချင်းရှာပြစင်ကအမေရှိတကယ်သို့ပြောင်းလဲစေတော်မူပါ။အိုးအဖတန်စုစေသာသမီတို့နေ့စဉ်နေ့မြဝမ်းရည်ထက်ယုံကလှူဆောင်များကိုအမြဲပါဝင်ကူညီတော်မူပါ။အိုးကရုဏာရှင်ယေရှုကိုရောတိုင်းယန္တမဖောစီနာဟာအန္တရာယ်ဒီကကြရောက်စဉ်ကရောဤတနာရှင်ဘုရောအားဂုံပြုချိတ်ဆွဲထားသောအင်းတော်စုကို၎င်းညကို၎င်းအန်ဒီအမကင်းလို့စင်မီဟုပတိတော်ပြုခဲ့ပါသည်။အိုသနာချင်းကရုဏာရှင်ယေရှုတပြည့်တော်သည်ကရောဤဘုံတော်အားဂုံပြုလွင့်တင်ထားပါသည်။ကရုဏာရှင်ယေရှုကဲမသနာတော်မူပါယဟန္နာမဖောစတီနာဤယူပါယုံဤကဘာလူသားတို့အားတန်ခတ်စီရင်ခြင်းအားရောက်လာတော်ကောင်းကင်တမန်တော်အားသနာတော်မူပါမြေကြောင်တောင်းပန်တော်လေကောင်းကင်တမန်မှာအလျှော့ပေးခဲ့ခြင်းမရှိပါကိုရောတိုင်းကင်းချပေးသောသနာချင်းကရုဏာစိတ်ပရိယာဖြင့်တရားမြတ်သောတန်ခတ်ခြင်းကိုဆက်လက်ဆောင်ရွက်မည်အဖမိတော်မှာဆီလွတ်သောကောင်းကင်တမန်ပင်လျှင်အာယံကိုခံခြင်းတို့ရောက်ရပါသည်အိုသခင်သာသမီတို့သည်ယခုတွင်သနာချင်းကရုဏာစိတ်ပရိယာယူဆပါမည်ကျွန်တော်တို့ယန္တုများအားဆွမ်းရင်ကိုခံစေတော်မူပါကိုယ်တော်ဤမူညာလာတော်သေးတော်အားဖြင့်လွန်ချောကောက်ရုံမူပါယဟန္နာမဖောစတီနာသူတို့မှာဆုတောင်းပေးတော်မူပါဝိညာဉ်များအတွက်ဆုတောင်းမြတ်တာအိုသခင်ဖရာကိုရောရဲ့အတိုင်းမတည်သောချစ်ခြင်းတရားဖြင့်ပြည့်တဲ့အလုံးကိုသနာတော်မူ၍ကိုရောဤတရားမြတ်တော်ရုံတော်လမ်းကိုပို့ဆောင်တော်မူပါနတ်ဆွေရင်ဆိုင်တဲ့ခက်ချင်းမှာကောက်ရုံမူပါမယ်သူဆိုင်များကိုပြုလုပ်မိသူများအလုံးကိုကယ်တော်မူပါကိုရောဤတနာချင်းကရုဏာတော်ကိုသူတို့ပေါ်သို့လွှမ်းခြုံစေတော်မူပါကျွန်တော်၏သခင်ကျွန်တော်၏ဖခင်ကျွန်တော်၏ယေရှုကရုဏာရှင်ယေရှုကရုဏာပောင်းတို့၏ကိုရောအယုံကြည်အားကိုးပါသည်ယေရှုမာရိယဆုစေအားချစ်ပါ၏ဝိညာဉ်များကိုကယ်တင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိအတူတကွစိတ်ကြလျက်ကိုရောမြတ်မင်္ဂလာကိုဝတ်ပြုကိုးကွယ်ကြရအောင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ကောင်းငင်ဘုံ၌ရှင်တော်သောကျွန်တော်တို့ဖာကိုရိုင်းနာမတော်၌တည်လျက်မြတ်ခြင်းရှိပါစေသောကိုရိုင်းနိုင်ငံတော်တည်ရောက်ပါစေသောကောင်းငင်ဘုံ၌ဖြစ်တကယ်သူမြေကြီးပေါ်၌လည်းကိုရိုင်းလူတော်တည်ပြည့်စုံပါစေသောနေစမပြအလိုရှိသောအရာစားတို့ကိုသူတို့ရောအိနိုင်ပင်ပေးသနာတော်မူပါ
ကျွန်တော်တို့ကိုထိခိုက်ကြွလွန်တော်သူတို့အားကျွန်တော်တို့ကုလသည်တို့တရားရှင်များကိုလည်းကုလတော်မူပါနောက်ဆက်ခြင်းမူရနာကျွန်တော်တို့ကိုပါဝင်ခြင်းမရှိစေပါနဲ့မကောင်းသူများနဲ့ကင်းလွတ်စေတော်မူပါအာမင်ကောင်းကျေးဇူးတော်နှင့်ယေရှုတော်မရီယာသခင်မအာမင်္ဂလာဖြစ်စေသတည်းဖခင်ရှင်ကိုမနာရဲ့ကင်းတော်မူ၍မိမ္မာကာရုဏ်ကိမာတိမုမြတ်တော်မူသည်မြတ်စွာဘုရား၏မေတ္တာတရှိတော်မာရီယာယခုမှစ၍တေဂာနိတေပြည့်စုံသူတို့ဘုံမှာဆုတောင်းပေးတော်မူပါအာမင်အားလုံးစုံကိုတတ်နိုင်တော်မူထသောမိမ္မာကိုပတ်စံတော်မူထသောမိမ္မာဖျားကိုယုံကြည်လေးမြတ်ခြင်းရှိပါ၏မိမ္မာ၏ဘဝတော်သာတော်ယေရှုခရစ်သူ ကျွန်တော်တို့ခင်ဗျာတရှိတော်ဝင်လာအပ်ဖြင့်ပရိသေတ်ရောမူ၏ခင်ဗျာမာရီယာမှာပါနေတော်မူသည်ပေါ်စီယုပိလာတုမြေလက်ထက်ဒုက္ခဆွေးရခြင်းခံတော်မူ၏တကြိမ်နက်တထသည့်အသက်တော်ထွေ၍အလောင်းတော်ကိုတင်ကြွသည်အောင်းလျာရသူစင်ကြတော်မူ၏တတရားနေတွင်ဒေဝိတုမှာရှင်ယံထမ်းရတော်မူသည်ကောင်းကင်ဘုတို့တက်တော်မူ၍အလုံးစုံကိုတန်းနိုင်တော်မူသော ခမည်းတော်ဖျားလေးရပြမှာထာယေရောမူသည်ထိုမှရှင်သူတေသူတို့ကိုစင်စစ်ကြောရောမူရန်ကြားလာတော်မူလိမ့်မည်ဤကြောင့်ချက်တို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်တော်မြတ်ပြားကိုလကောင်းတန်ရှင်တော်ကတိတင်တော်ကိုလကောင်းသူတို့သူများပေါင်းတို့သည်တလုံးတော်ရှိဖြစ်အချင်းချင်းကြိုးကုသိုလ်ကိုခံစားရကြောင်းအပြုတရားကိုလိုကြောင်းကိုခန္ဓာရှင်များထမ်းမြောက်မြေကြောင်း ဆင်တာရာတရှိမြတ်တော်ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ကရုဏာရှင်ယေရှုစိတ်ပရိပထမထောက်ရှူပွေရာချေကြည်ကွယ်ပွေသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းဆင်ခြင်းထောက်ရှူကြစို့အိုထာဝရဖျားကျွန်ုပ်၏ပြည့်မြတ်နှင့်လောကတစ်ခုလုံး၏ပြည့်မြတ်ဆက်ဖြေဖို့ရန်အတွက်ကရောဤသာသောယေရှုရှင်၌ခန္ဓာတော်အသွေးတော်တည်ဝင်တော်နှင့် ကျွန်တော်ဖြစ်တော်ကိုပူဇော်ဆက်ကအနံပါသည်ခြေကွယ်ပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခြေကွယ်ပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါ ခြေကွယ်ပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခြေကွယ်ပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခြေကွယ်ပွေသောယေရှုရှင်သည် သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခြေကွယ်ပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခြေကွယ်ပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကို ခံယူတော်မူသောအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုန်းတော်ကုန်တော်ရှိပါစေအစဟုကဘုန်းတော်ကုန်တော်ရှိသည့်အတိုင်းဘုမဆိုင်ဘုရားဆက်ဆက်ရှိပါစေဟောသခင်ယေရှုတပည့်တော်ခရစ်တော်ကိုကုလတော်မူပါတပည့်တော်ကိုမြဲသို့ရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ အထူးသဖြင့်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိနှစ်ကြိမ်မြောက်ထောက်ရှူပွေရာချေခြေကွယ်ပွေသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူသည့်အကြောင်းဆင်ခြင်းထောက်ရှူကြစို့အိုထာဝရဖျားကျွန်ုပ်၏ပြည့်မြတ်နှင့်လောကတစ်ခုလုံး၏ပြည့်မြတ်ဆက်ဖြေဖို့ရန်အတွက်ကရုဏာတော်ယေရှုရှင်၌ခန္ဓာတော်အသွေးတော်တည်ဝင်တော်နှင့်
ကျေကွယ်ပွေသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းတနာတော်မူပါကျေကွယ်ပွေသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းတနာတော်မူပါကျေကွယ်ပွေသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းတနာတော်မူပါ
Jesus Shinti Christu Karangu Tano Mujin Apin Chinato Gulagang Loka Kulo Gulagang Tanaro Muba Chikwewedo Jesus Shinti Christu Karangu Tano Mujin Apin Chinato Gulagang Loka Kulo Gulagang Tanaro Muba Chikwewedo Jesus Shinti Christu Karangu Tano Mujin Apin Chinato Gulagang Loka Kulo Gulagang Tanaro Muba Chikwewedo Jesus Shinti Christu Karangu Tano Mujin Apin ကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကား
ကိုယ်တော်မူပါတပည့်တော်ကိုငြဲသို့ရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ပရိသနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ဘုရားဆောင်ပါအာမင်ကရုဏာရှင်ယေရှုစေဗတိသုံးချိန်မြောက်ထောက်ရှုပါရခြင်းကြည်ကွယ်ဝဲတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို ထာဝရဖျားကျွန်တော်၏အပြင်းများနှင့်လောကတစ်ခုလုံး၏အပြင်းများဆက်ဖြေဖို့ရန်အတွက်ကိုရိုင်းသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်အတွင်းနှင့်ပြည့်စုံတော်ကိုပူဇော်ဆက်ကအနံပါသည်ကြည်ကွယ်ဝဲတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်ကိုယ်ဆက်ရှိပါစေ။ဘုသခင်ယေရှု၊တမန်တော်ယေရှုမြတ်ကိုခလွတ်တော်မူပါ၊တမန်တော်ကိုငြဲသို့ရောက်စေတော်မူပါနှင့်လူသားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ဂရုဏာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ဘုရားဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစေဗတိလေးချိန်မြောက်ထောက်ရှုပါရခြင်း။ခြေကွယ်ပွေတော်ယေရှုရှင်သည်ကားတိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံသည့်အက
ဖို့ရန်တွေ့ကိုရောဤသားတော်ယေရှုရှင်၌ခန္ဓာတော်အသွေးတော်တဝင်းတော်နှင့်
ကျေကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကကုလုံးကိုလည်းကောင်းတနာတော်မူပါကျေကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကကုလုံးကိုလည်းကောင်းတနာတော်မူပါ ကျေကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကကုလုံးကိုလည်းကောင်းတနာတော်မူပါကျေကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကကုလုံးကိုလည်းကောင်းတနာတော်မူပါကျေကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကကုလုံးကိုလည်းကောင်းတနာ
ဆက်ရှိပါစေ။ဩသခင်ယေရှု။တပည့်တော်ရဲ့ပြညာကိုကုလိုတော်မူပါ။တပည့်တော်ကိုငယ်တို့ရောက်စေတော်မူပါနှင့်။လူတော်ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါ။သူတို့ရဲ့ကိုယ်တိုင်းနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ဘုရားဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိငါးခြင်းမြောက်ထောက်ရှုပါရခြင်း။ ခြေကွယ်ပွေသောယေရှုရှင်၏ခရစ်သုကားတိုင်ကိုစီမုန်စေတနေဦးမြူသားကကူး၍ထမ်းပေးသည့်အကြောင်းစင်ခြင်းထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ကရုဏာရှင်တော်ယေရှုရှင်၏ခန္ဓာတော်အတေတော်တောင်းရင်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကမ်းအနံပါသည်။ခြေကွယ်ပွေသောယေရှုရှင်၏ ကရုဏာရှင်ယေရှုစိတ်ပရိ၆ကြိမ်မြောက်ထောက်ရှုပါရခြင်း။ခြေကွယ်ပွေသောယေရှုရှင်၏ခရစ်သုကားတိုင်ကိုစီမုန်စေတနေဦးမြူသားကကူး၍ထမ်းပေးခြင်းအပြင်ခြေကွယ်ပွေသောယေရှုရှင်၏ခရစ်သုကားတိုင်ကိုစီမုန်စေတနေဦးမြူသားကကူး၍ထမ်းပေးခြင်းအပြင်ခြေကွယ်ပွေသောယေရှုရှင်၏ခရစ်သုကားတိုင်ကိုစီမုန်စေတနေဦးမြူသားကကူး၍ထမ်းပေးခြင်းအပြင်ခြေကွယ်ပွေသောယေရှုရှင်၏ခရစ်သုကားတိုင်ကိုစီမုန်စေ
O Tavara Pia, Janoy Bimia, and he locked Kulo in Bimia, Sapi Buyan, Dre. Roy Taro is Sushai Canaro, Dre Winano, Tapilago, Uzo, Seka, and Ambadi. Chigwebo, Yuzushi, Yanaro, we only Gama, Boapi, and Toby, Jin, Apin. Snatoko Lagan, Locat Kulo Lagan, Tanaro Muba. Chigwebo, Yuzushi, Yanaro, we only Gama, Boapi, and Toby, Jin, Apin. ชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญชนะตกุลกังโลกะตุกุลกังตนารมุบาชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญชนะตกุลกังโลกะตุกุลกังตนารมุบาชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญ ชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญชนะตกุลกังโลกะตุกุลกังตนารมุบาชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญชนะตกุลกังโลกะตุกุลกังตนารมุบาชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญ ชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญชนะตกุลกังโลกะตุกุลกังตนารมุบาชีกวยเวดอยิซูชินอีเมญนาโรกูวิโยนิกามาปวาภิญตุบปิจินอาภิญชนะตกุลกังโลกะตุกุลกังตนารมุบาคมีโรตาโรตันสินโนวิญญโนอาภุโนกุโนสิบาสีสาวกาปุณณะกุณณะสิติไตมัสสายิ ပါစေဆွေရှိပါစေ။ဘုဒ္ဓခင်ယေရှုတပည့်တော်ရဲ့ပြည်များကိုခရစ်တော်မူပါပြည်တော်ကိုကောင်းကင်ဘုဒ္ဓရောက်စီတော်မူပါနှင့်လူတကာတို့ကိုကောင်းကင်ဘုဒ္ဓရောက်စီတော်မူပါအထူးသဖြင့်ဣဗြဟိမအရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုဒ္ဓကိုဆောင်းလာမူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိခုနှစ်ကြိမ်မြောက်ထောက်ရှုဝေရခြင်းကြည်ကွယ်ဝဲတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ
ကိုယ်တော်ယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်ဒုတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အစာဥကဘုံနာကုန်တော်ရှိသည့်အတိုင်းယခုမှစ၍ကမ္ဘာဆက်ဆက်ရှိပါစေ။ဟောသခင်ယေရှုတပည့်တော်ရဲ့ပညာကိုခွင့်လွှတ်တော်မူပါတပည့်တော်ကိုမြဲသောရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းက
to the being great and I sing Lunarogu, Dandra Dodrua, Kami Mudu, Busano Muba. Amen. Gruna Shin Yizu Sabri Shiji Miao Taushu Viace. ကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်အတွက်ကိုရိုင်းသားတော်ယေရှုရှင်များ၏ခန္ဓာတော်အသေးတော်တည်ဝင်းတော်နှင့်ဖျားကြည့်တော်ကိုပူဇော်ဆက်ကပ်အနံပါသည်။ ကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းလောကတစ်ခုလုံးကိုလည်းသနာတော်မူပါကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းလောကတစ်ခုလုံးကိုလည်းသနာတော်မူပါကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင် ကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းလောကတစ်ခုလုံးကိုလည်းသနာတော်မူပါကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းလောကတစ်ခုလုံးကိုလည်းသနာတော်မူပါကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်း အပြင်ကျွန်တော်တို့ကိုလည်းလောကတစ်ခုလုံးကိုလည်းသနာတော်မူပါကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းလောကတစ်ခုလုံးကိုလည်းသနာတော်မူပါကျေကွယ်ဝဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင် ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အစဥကဘုနာကုန်တော်ရှိသည်တိုင်းဥမဆိုင်ကဘာဆက်ဆက်ရှိပါစေ။ဘုသခင်ယေရှု။တပည့်တော်၏ပြည်များကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုမြဲသောရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။ အထူးသဖြင့်ကိုရိုင်းတနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိကိုးကြိမ်မြောက်ထောက်ရှုပါရခြင်းကြည်ကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတရားချင်းလဲတော်မူသည့်အကြောင်းဆင်ခြင်းထောက်ရှုကြစို့ဟိုထာဝရဖျားကျွန်ုပ်၏အပြည့်များနှင့်လောကတစ်ခုလုံး၏အပြည့်များဆက်ဖြေဖို့ရန်အတွက် ကျွန်တော်တို့ကိုယ်လည်းလောကတစ်ခုလုံးကိုယ်လည်းသနာတော်မူပါကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတရအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုယ်လည်းလောကတစ်ခုလုံးကိုယ်လည်းသနာတော်မူပါကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတရအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုယ်လည်းလောကတစ်ခုလုံးကိုယ်လည်းသနာတော်မူပါ ကျွန်တော်တို့ကိုယ်လည်းလောကတစ်ခုလုံးကိုယ်လည်းသနာတော်မူပါကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတရအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုယ်လည်းလောကတစ်ခုလုံးကိုယ်လည်းသနာတော်မူပါကျေကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတရအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုယ်လည်းလောကတစ်ခုလုံးကိုယ်လည်းသနာတော်မူပါကျေကွယ်ပွေတော်ယေရှု
mujin apin. Chinau to kulaka, loka to kulong kulaka, tanaro muba. Chikwewe do, yizu shindi, krisu karen au miborin, tatia jin, lero mujin apin. Chinau to kulaka, loka to kulong kulaka, tanaro muba. Kamido, taro, tanshino, winino, apono, gondo, shibasi. Sauka, bono, gondo, shidi, tain, kumasayu. ကဘာဆက်ဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။တပည့်တော်ရဲ့ပြညာကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငရဲတို့ရောက်စေတော်မူပါနှင့်။လူတော်ကားတို့ကိုကောင်းမြတ်ဖို့တို့ရောက်စေတော်မူပါ။အထူးသဖြင့်ခရစ်တနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းမြတ်ဖို့တို့ပို့ဆောင်တော်မူပါ။အာမင်။ ကဘာဆက်ဆက်ရှိပါစေ။ဟောသခင်ယေရှု။တပည့်တော်ရဲ့ပြညာကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငရဲတို့ရောက်စေတော်မူပါနှင့်။လူတော်ကားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ခရစ်တနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိစက်တခြင်းမြောက်ထောက်ရှုပါရခြင်း။ကြည်ကွယ်ဖွယ်သောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြီးသ
ြေဖို့ရန်အတွက်ကိုရောဟိတာတော်ယေရှုရှင်မြတ်၏ခန္ဓာတော်အတွေ့တော်အတွေ့ဝင်တော်နှင့်ဘုရားဖြစ်တော်ကိုပူဇော်ဆက္ကအနံ့ပါသည်ခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်မှုဖြင့်လက်ဝါးကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်မှုဖြင့်လက်ဝါးကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်မှုဖြင့်လက်ဝါးကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်မှုဖြင့်လက်ဝါးကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်
ကပါဆက်ဆက်ရှိပါစေ။ဟိုသခင်ယေရှု။တပည့်တော်ရေပြည်များကိုခွင့်ပြုတော်မူပါ။တပည့်တော်ကိုငဲသို့ရောက်စေတော်မူပါနှင့်။လူသားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။သူသည်ဖြင့်ခရစ်တနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိသက်၂ချိန်မြောက်ထောက်ရှုဝေရခြင်း။ကြည်ကွယ်ဝေတော်ယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူ
န်တွေဘုရားရှင်တော်ရဲ့ဆုရှင်များ၏ခန္ဓာတော်အသွေးတော်တဲ့ဝိညာဉ်တော်နှင့်ဘုရားရှင်တော်ကိုပူဇော်ဆက္ကအနန္တပါသည်ခြေကွဲပွေသောယေရှုရှင်သည်လောကကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကုန်တော်ရှိပါစေဥစ္စာဥပါဘုန်းတော်ကုန်တော်ရှိသည့်အတိုင်းဘုမဆာ၍ကဘာဆက်ဆက်ရှိပါစေ။ဩသခင်ယေရှု။တပည့်တော်ပြည်တော်ကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငယ်တို့ရောက်စီတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံတို့ရောက်စီတော်မူပါ။အထူးသဖြင့်ကိုရာယတနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ကိုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ33ချိန်မြောက်ထောက်ရှုပေးရခြင်းကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွေဖဲ့ထားစီတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့။အိုထာဝရဘုရားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြေဖို့ရန်တွေ့ကရုဏာ၏တော်တော်ယေရှုရှင်များ၏ခန္ဓာတော်အသေးတော်တဝင်းတော်နှင့်ရာထတော်ကိုပူဇော်ဆက္ကအနံပါသည်ခြေကွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွေဖဲ့ထားစီတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါ
ကရုဏာရှင်ယေရှုစေပရီတဆယ့်ငါးကြိမ်မြောက်ထောက်ရှုပါရခြင်းကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ယင်ဝင်တွင်ပွေဖယ်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုယ်၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုတင်းကြွတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုတင်းကြွတော်မူခြင်းအပြင်
ရဟန္တာမှာဖောစတိနာကျွန်တော်တို့ကိုယ်တော်ယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်တို့ကိုယ်တော်ယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်တို့ကိုယ်တော်ယုံကြည်အားကိုးပါသည်ယဟန္တာမှာဖောစတိနာကျွန်တော်တို့ကိုယ်တော်စတောင်းပေးတော်မူပါယဟန္တာမှာဖောစတိနာကျွန်တော်တို့ကိုယ်တော်စတောင်းပေးတော်မူပါယဟန္တာမှာဖောစတိနာကျွန်တော်တို့ကိုယ်တော်စတောင်းပေးတော်မူပါယဟန္တာမှာဖောစတိနာကျွန်တော်တို့ကိုယ်တော်စ
Thank you.
ကျွန်တော်တို့အားကျေးဇူးတင်ပါတယ်။ဒီဆုံးရှိပါ။တနာကျင်တာတရှင်ဒီလေးဘုံခန်းနိုင်ပါ။ကျွန်တော်တို့အားကျေးဇူးဆောင်ကြီးတော်မူသောကရုဏာရှင်ယေရှု။ကရုဏာကိုယုံကြည်ရာကိုပါသည်။ဖခင်ကရုဏာတော်ဒီဆုံးရှိပါ။တနာကျင်တာတရှင်ဒီလေးဘုံခန်းနိုင်ပါ။ကျွန်တော်တို့အားကျေးဇူးဆောင်ကြီးတော်မူသောကရုဏာရှင်ယေရှု။ကရုဏာကိုယုံကြည်ရာကိုပါသည်။
ကိုယ်တော်အားမြေသူသည်ထိုက်တန်စွာချီးမွမ်းတော်ကနာပြုနိုင်ပါမည်နီအလုံးစုံကိုတနတ်တော်မူသောဖျားသခင်ကြီးမြတ်တော်မူသောဂုဏတော်ရှင်သခင်အရှင်သခင်၏ပြည့်တည့်များ၏ချွန်များသောမျိုးလင်းခြင်းဖြစ်တော်မူပါသည်။ အာမင်ယေရှုရှင်နှလုံးတော်ထံဆုတောင်းမြတ်တာအလိုတန်ရှင်မြတ်တော်မူ၍ယေရှုအပေါင်း၏မူလစဖြစ်တော်မူသောယေရှုရှင်နှလုံးတော်ကိုရောကိုကျွန်ုပ်ရှိကိုကိုးကွယ်ပါသည်ကိုရောကိုကျွန်ုပ်ချီးမြှင့်လိုပါသည်ကျွန်ုပ်၏ပြည့်မြတ်အတွက်ထက်သန်သောဝမ်းနည်းခြင်းဖြင့်ကျွန်ုပ်၏ပြည့်မြတ်သောနှလုံးသားကိုကိုရောအနံ့ပူဇော်ပါသည် ကျွန်ုပ်ကိုလင်းချစေတော်မူပါဆင်းရဲစေတော်မူပါကိုရောရဲ့လူတော်ကိုလုံးလုံးလျားလျားနာခံစေတော်မူပါပေါင်းမြတ်တော်မူလာသောယေရှုကျွန်ုပ်သည်ကိုရောနဲ့ကကိုရောအတွက်၎င်းအသက်ရှင်နေထိုင်နိုင်ရန်ယေရှုများကိုပေးတော်မူပါ ဒုက္ခဝေဒနာများနှင့်တွေ့ကြုံရသောအခါကျွန်ုပ်အားနှင့်တည့်တော်မူပါကျွန်ုပ်၏ခန္ဓာကိုယ်အတွက်ကျမ်းမှခြင်းကိုပေးသနာတော်မူ၍စောင့်နေရတဲ့လိုအပ်ချက်များကိုလည်းကူညီပါစေတော်မူပါကျွန်ုပ်ဆောက်ရွံ့နေသည်များ၌ကိုရောရှင်ကောင်းချီးပေးတော်မူ၍ကောင်းသောတည်ခြင်းဖြင့်တည်ငြိမ်ရန်ယေရှုတော်ကိုပေးသနာတော်မူပါ အာမင်။ကိုယေရှုရှင်နှလုံးတော်ကျွန်တော်တို့ကိုသနာတော်မူပါ။ကိုယေရှုရှင်နှလုံးတော်ကျွန်တော်တို့ကိုသနာတော်မူပါ။ယခုကိုရမရကောင်းကြီးမင်္ဂလာအတူတကွာခံယူကြမှာဖြစ်ပါလေ။ Yeah.
ဖြာရှင်သာမေလို့ရှိသူတို့ကိုစောင့်တော်တကြကျွန်တော်အနေနဲ့မပြတ်ဆုံးမသူတည်ချစ်စွာမှာတော်ဘုရားအာမင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်